မျိုးသမီးတွေရဲ့လောက်ခလာတာတွေဟာမျိုးသားတွေနဲ့တန်းတူမရတဲ့အတွက်မျိုးသမီးတွေရဲ့ဘဝရည်တည်မှုတွေခက်ခဲနေတာကြောင့်နိုင်ငံတော်အနေနဲ့ဖြစ်စဉ်ကိုသေချာလေးလာသုံးသပ်ဖို့လိုအပ်နေတယ်လို့ကြားမှတန်းတူအရေးလှောက်ရှားသူတွေကပြောပါတယ်။နိုမလာရှိရနေကရန်ကုန်မြို့ပြည်လန်းကဒိုင်းမွန်ကွန်ဒိုမှာဂျန်နာမီဒီယာလုံယုံဆွေးနွေးပွဲကိုကျင်းပခဲ့တာဖြစ်ပါတယ်။အမျိုးသမီးတွေအပေါ်မှာအလုတ်ကင်အခွင့်အလမ်းဖန်တီးပေးမှုနဲ့ရှိရင်တော့လက်ရှိကျွန်တော်တို့လက်ရှိဒါမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေအရဆိုရင်တော့အမျိုးသမီးတွေအတွက်ကတော့အလုတ်ကင်အခွင့်အလမ်းကမရှားဘူး။တူတော်လေးပဲအဲ့ဒီအလုတ်ကန်ခွင့်လမ်းမရှားပေမဲ့အဲ့ဒီအမျိုးသမီးဟာတင့်တယ်တဲ့သူတို့လှုပ်အားနဲ့ညီများတဲ့လောကလစာရရှိရလားဆိုတဲ့မေးခွန်းကတော့မေးစရာဖြစ်လာပါတယ်အလုတ်ကန်ခွင့်လမ်းအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အလုတ်ကန်ခွင့်လမ်းနေအများကြီးပေါ်ဆောင်ပြီးပါလေလို့ပြောပြင်ပြောတော့ညာလေးပဲလှုပ်အားကနဲ့ထိုက်တန်တဲ့လောကလစာတွေကတော့ကျွန်တော်သိရသလောက်ကတော့မရချဘူးလို့ယူဆတယ်လက်ရှိမြန်မာနိုင်ငံမှာအမျိုးသမီးအများစုဟာခွဲခြားဆက်ဆံခံနေရပြီးအလောက်ကင်ရရှိမှုနဲ့နိုင်ငံရေးဖြစ်စဉ်တွေမှာနိုင်ငံတော်အစိုးရအနေနဲ့အရေးချင်းပြေဝတဲ့အမျိုးသမီးလူတွေမွေးထုတ်ပေးဖို့လိုအပ်နေတယ်လို့လောက်ယုံဆွေးနွေးပွဲမှာမွန်ပြည်နယ်ကိုယ်စားလှယ်တူကပြောပါတယ်အခုအစိုးရဘက်ကလည်းသူတို့တရားဝင်ခွင့်ပြုထားတဲ့အမျိုးသမီးပါဝင်မှုနိုင်ငံရေးမှာ30ရာခိုင်နှုန်း30ရာခိုင်နှုန်းပါဝင်ခွင့်ရှိတယ်ဆိုပြီးသူတို့တွေကတရားဝင်ထုတ်ပြန်ထားတယ်ပြောဆိုထားတယ်အဲ့ဒီအတိုင်းမှာတရားဝင်ထုတ်ပြန်ထားယုံနဲ့မပြီးဘူးဒီနိုင်ငံရေးမှာပေါ့အမျိုးသမီး30ရာခိုင်နှုန်းပါဝင်လာဖို့ဆိုတာကတကယ်ကောင်းတယ်ခေါ်နိုင်မှာပဲဖြစ်မယ်အဲ့ဒီလုံယုံဆွေးနွေးပွဲကိုနိုမလာရှိရနေ့က10ရက်နေ့အထိတင်ဃာဂျန်နာမြန်မာအဖွဲ့ကဥဆောင်ပြုလုပ်ခဲ့ပြီးမီဒီယာသမားတွေပါဝင် CSO အဖွဲ့အစည်းအသီးသီးတို့ကကိုယ်စားလှယ်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာThank you.